Okay, TBH Labs နေကြိုဆိုပါရစေကျွန်တော်တို့အနေနဲ့ဖုန်းတွေမှာ advanced RISC machine လို့ခေါ်တဲ့ ARM architecture တွေရော laptop တွေ desktop တွေအဲ့ကောင်တွေမှာသုံးတဲ့ x86 architecture ရောအဲ့နှစ်ခုကိုနေတိုင်းသုံးနေကြတယ်ဒါပေမဲ့အဲ့ဒီနှစ်ခုကဘာလဲဆိုတာရယ်အဲ့ဒီနှစ်ခုအလုံးလုံးတဲ့ပုံစံဟာဘာကွာလဲဆိုတဲ့ဟာရယ်ကသိတဲ့သူကတော်တော်လေးနေတယ်အဲ့ဒါကိုလွယ်အောင်ရှင်းပြရမယ်ဆိုလို့ရှိရင်MacBook တွေနဲ့ရှင်းပြလို့ရတယ် MacBook တွေကဒီ M1 MacBook တွေမလာခင်တုန်းက Intel ရဲ့ Core i5 Core i7 အဲ့ဒီကောင်တွေနဲ့ထုတ်ခဲ့တယ်အဲ့ဒီကောင်တွေက x86 architecture M1 တို့ M2 တို့က ARM architecture ဒီ Apple ရဲ့ M1 chip ပေါ့နော် ARM based Apple Silicon တွေကရေးလဲအောင်မြင်လာပြီးတဲ့နောက်ပိုင်းမှာ ARM တွေက laptop တွေဘက်ကိုကူးဖို့အတွက်ခြေလှမ်းပြင်နေတာလေးတွေနည်းတစ်စိမ့်နဲ့တစ်စိမ့်များလာတယ်ပေါ့နော် Qualcomm ကနေတော့မှ ARM based laptop chip တွေကိုထုတ်ဖို့ကြိုးစားနေတာတော်ကြပြီဆိုတော့ ARM က x86 ကိုအစားထိုးနိုင်လားဆိုတဲ့ဟာမျိုးသိချင်ကြလိမ့်မယ်လို့ထင်တယ်ဆိုတော့အဲ့ဒီအကြောင်းကိုကျွန်တော်တက်နိုင်တဲ့လောက် technical terms တွေ short ပြီးတော့အရန်လဲပြင်းဖို့မကောင်းအောင်ဘ ഹു တုတရအောင်ပြောပြမယ်တက်အကြောင်းသိမသိတဲ့သူတွေအတွက်ကတော့အနည်းနဲ့အများရှုပ်လိမ့်မယ်ဒါပေမဲ့ဝါသနာပါတဲ့သူတွေအတွက်ကတော့စိတ်ဝင်စားဖို့ကောင်းပါလိမ့်မယ်Wow, ultra clear. So ပထမအဆုံးအနေနဲ့ ARM နဲ့ x86 architecture ဆိုတာဘာတွေကွာလဲဆိုတာကိုအရင်ကြည့်မယ်။နေရောအဲ့ဒါကွာတာကိုမပြောခင် architecture ဆိုတာကိုကျွန်တော်တို့အရင်ရှင်းပြရမယ်။ architecture ဆိုတာ computer တစ်ခုရဲ့ hardware နဲ့ software နဲ့ design ကိုဆိုလိုချင်တာ။အိမ်ဆောက်မယ်ဆိုလို့ရှိရင်အိမ် design အရင်ဆွဲရသလိုမျိုးပဲ။ဘယ်နားမှာအိပ်ရာလေးထားမယ်။ဘယ်နားမှာတော့ဖြင့်ရေချိုးခန်းလေးထားမယ်။ဘယ်နားမှာအခန်းတစ်ခုနဲ့တစ်ခုနဲ့ကိုဘယ်လိုကူးမယ်အစရှိစီဖြင့်ပေါ့။ computer system တစ်ခုကိုကျွန်တော် design ဆွဲတော့မယ်ဆိုလို့ရှိရင်သူ့ရဲ့ hardware နဲ့ software နဲ့ကြားရတဲ့အစိတ်အပိုင်းတွေတစ်ခုနဲ့တစ်ခုနဲ့ကြားရဆက်သွယ်တဲ့နေရာမှာစနစ်တကျဘယ်လိုလုပ်ရမလဲဆိုတာကို structure တစ်ခုအနေနဲ့အရင်သတ်မှတ်ရတယ်။ဥပမာအဖြစ် smartphone တစ်လုံးဆိုလို့ရှိရင် processor, memory, storage, display, battery, camera အဲ့ဒါတွေကိုအတူတူပေါင်းပြီးတော့လိုအပ်တဲ့လိုမျိုးခိုင်းနိုင်မှုအတွက်ကို architecture design အရင်ဆွဲရတယ်။ x86 architecture မှာအစိတ်အပိုင်းတွေကတသက်စီပြ။ဥပမာ graphic card, memory, storage အဲ့ဒါတွေနဲ့ CPU Central Processing Unit တွေကတစ်ဆက်တည်းမဟုတ်ဘူး။သူဖြုတ်လဲလို့ရတယ်။စိတ်ကြိုက်အတိုးလျှော့လို့ရတယ်။ x86 architecture ရဲ့အားသာချက်က तू က computing နယ်ပယ်မှာရှိနေတာကြာပြီဖြစ်တဲ့အတွက် software compatibility ဘက်မှာအရင်ကောင်းတယ်။ဆိုလိုချင်တာကဗျာဒီ architecture ကြီးကပေါ်နေတာကြာပြီဖြစ်တဲ့အတွက် software တွေကလည်းအဲ့ဒီ architecture ပေါ်မှာအခြေခံပြီးတော့ရေးထားတာပုံများနေပြီ။လူတွေကသူနဲ့ပို့ပြီးတော့ရင်းနှီးကျွမ်းဝင်ရှိနေကြပြီပေါ့။သူ့ design ပေါ်မှာ Windows, Linux, Mac အကုန်လုံးသုံးလို့ရတယ်။ကျွန်တော်တို့သုံးနေတဲ့ software တွေ game တွေတော်တော်များများကလည်းအဲ့ဒီ architecture နဲ့ကိုက်ညီဖို့အတွက်ဦးစားပေးပြီးတော့အရင်ဆွဲထားတာ x86 architecture အတွက်လုပ်ထားတဲ့ processor တွေက performance ပိုကောင်းတယ် versatile ပိုဖြစ်တယ်နယ်ပယ်ပိုများများသုံးလို့ရတယ်အားနည်းချက်ကကြတော့သူက efficiency ဘိုင်းမှာအားနည်းတယ် power စားအရင်များတယ်ဆိုတော့ mobile phone တွေတို့ laptop တွေတို့အဲ့လိုမျိုး battery နဲ့သုံးရတဲ့ device တွေမှာအရင်ကြီးအဆင်မပြေလောက် desktop ဒါမှမဟုတ် server တွေမှာတော့အခုချိန်ထိ x86 ရဲ့ performance ကဆရာကြီးဖြစ်နေတော့မယ် ARM architecture မှာကြတော့သူက CPU ကတက် GPU ကတက်မဟုတ်ဘဲနဲ့ computer တစ်ခုဖြစ်ဖို့အတွက်လိုအပ်တဲ့ component တွေအကုန်လုံးပါတဲ့ system တစ်ခုကို integrated circuit တစ်ခုထဲမှာထည့်ထားတာအဲဒါကြောင့်မို့လို့ ARM architecture သုံးထားတဲ့ system တွေကို system on chip SoC လို့ခေါ်ကြတယ် system on chip ဖြစ်သွားတဲ့အတွက်သူ့ရဲ့အဓိကအားသာချက်က power efficiency ဘိုင်းမှာကောင်းသွားတာပြီးတော့ hardware plus software design ပေါ့နော်အဲ့ဒီမှာလေပိုကောင်းရင်ကောင်းတယ်လို့ performance ကကျွန်တော်တို့ငကိုထင်နေတာထက်ပိုကောင်းလာနိုင်တယ်ဆိုတာကိုလည်း Apple ကသူ့ရဲ့ out of order execution တွေ L2 cache တွေမှာတေချာ design ဆွဲပြီးတော့လုပ်ပြသွားပြီအဲ့ဒီအကြောင်းကိုတေချာသိကျင်တယ်ဆိုလို့ရှိရင်ဘာဖြစ်လို့ Apple Silicon တွေကရေးလဲမြန်နေတာလဲဆိုတာကိုတက်ဗီဒီယိုလုပ်ပေးရမယ်နဲ့တူတယ်ဒီမှာပြောလိုက်ရင်တော့အရင်ရှည်သွားမယ်အရင်ရှုပ်သွားမယ်ပြီးတော့ ARM မှာလည်းသူ့ဟာနဲ့သူ software support ကစီးသင်းတဲ့လောက်ကတော့ရှိတယ် Android တို့ iOS တို့လိုမျိုးအဲ့ဒီ operating system တွေက ARM architecture အတွက်လုပ်ထားတာပြီးတော့တချို့ Linux distro တွေကလည်း ARM အတွက်လုပ်ထားတာရှိတယ် Windows ကလည်း Windows on ARM ဆိုပြီးတော့ ARM operating system တက်လုပ်ပေးထားတာရှိတယ် Mac မှာလည်း Apple ARM SoC တွေအတွက် native software support ကိုရတဲ့ software တွေရှိလာနေပြီဒါပေမဲ့တချို့ software တွေကတော့ x86 အတွက်ပဲ support ရနေတာမျိုးရှိသေးတယ်အထူးသဖြင့် Windows game တွေပေါ့နော်ဆိုတော့ game ဆော့မယ်ဆိုတဲ့သူတွေအတွက်ကကြတော့လက်ရှိအခြေအနေမှာ
ARM based computer တွေကိုလက်ရှောင်အောင်မယ် cloud computing တွေ emulation တွေရှိနေပြီဆိုပေမဲ့ native မဟုတ်သေးတော့ဆော်လို့တော့မကောင်းဘူးပေါ့ဗျာဆိုတော့ x86 နဲ့ ARM အကြောင်းကိုပြောရင်သူတို့ရဲ့ instruction set architecture ISA ဆိုတဲ့အကြောင်းကိုခြံထားလို့မရဘူး ISA ဆိုတာနားလည်လွယ်အောင်ပြောရရင် CPU ကိုနားလည်အောင်လို့အလုပ်ခိုင်းတဲ့ဘာသာစကား language လို့ပြောရမယ် computer တစ်ခုမှာ CPU ကတခြားဒီ RAM တို့ storage တို့ network card တို့အဲ့လိုမျိုးအစရှိသဖြင့် hardware တွေကို operating system ကခိုင်းတာတွေလောက်အောင်လို့ကြားခံပေးရတယ်အဲ့လိုခိုင်းနိုင်မှုအတွက် CPU ကိုကြိုတင်သတ်မှတ်ပေးထားတဲ့ action တွေတွက်ချက်မှုတွေအဲ့ဒါတွေကိုထည့်ပေးထားရတယ်အဲ့ဒါမှပဲ programmer တွေကအစအဆုံးလိုက်မခိုင်းရမှာပေါ့နော် operating system နဲ့ဒီ program တွေကအဲ့ဒီ ISA တွေကိုသုံးပြီးတော့ low level function တွေဖြစ်တဲ့ဒီ CPU နဲ့ hardware နဲ့ကြားတွေကအပေးအယူဒီ interaction တွေပေါ့နော်ပြီးတော့ဒီပေါင်းနှုတ်မြောက်စားဒီ arithmetic function တွေ data manipulation တွေအဲ့ဒါကိုလုပ်ခိုင်းရတယ်ဆိုတော့ ISA တွေက architecture ပေါ်မှာမူတည်ပြီးတော့မတူဘူး x86 က6 CISC လို့ခေါ်လား6လို့ခေါ်လား complex instruction set computing 6ပြလိမ့်မယ်အဲ့ဒါကိုသုံးပြီးတော့ ARM ကကြတော့ RISC reduced instruction set computing ဆိုတဲ့ကောင်ကိုသုံးတယ်6ဆိုတဲ့နာမည်အတိုင်းပဲသူက instruction ပေးတဲ့နေရာမှာအများကြီးပေးတယ်ရှုပ်ထွေးနေအောင်လို့လည်းပေးတယ် instruction တစ်ခုရဲနေတယ်မယ် multiplication လိုမျိုး calculation တစ်ခုလုံးပြီးတော့အောင်ခိုင်းပေးနိုင်တာတို့ data ကိုတနေရာနေတနေရာကိုရွှေ့ခိုင်းတာတို့မညာမတာခိုင်းနေဗျာသိမလား uncool ပေါ့အရန်အိမ်စာပေးတဲ့ဆရာမလိုပဲမညာမတာခိုင်းလို့ရှိရင်အစာလည်းပိုကျွေးရတယ်အဲ့ဒါကြောင့်မို့လို့63နဲ့ဒီ x86 computer တွေကပါပူစားတယ်အဲ့လိုနဲ့1980အစောပိုင်းလောက်ရောက်တော့ energy efficient ဖြစ်ဖို့အတွက်နီးလန်းနေရှာကြရင်းနဲ့ computer တွေကတကယ်တမ်းလက်တွေ့မှာရှုပ်ထွေးတဲ့ instruction တွေရဲ့အစိတ်အပိုင်းအနည်းငယ်လေးကိုပဲသုံးနေဆိုတာကိုသွားတွေ့တယ်အဲ့ဒီကနေပြီးတော့ reduced instruction set computing RISC လို့ခေါ်တဲ့ ISA design ပေါ်လာတယ် RISC မှာ instruction တစ်ခုချင်းစီကရိုးရှင်းတဲ့ instruction တစ်ခုချင်းစီကိုပဲပေးတယ်အဲ့ဒါကြောင့်မလို့ CPU ကတတရရလေးပဲပေါ့နော်အနေစားလေးချောင်းတယ် power စားတတ်တာတယ်ဒါပေမဲ့ programmer တွေကကြတော့ပို့ပြီးတော့အလုပ်ရှုပ်တယ်ရှုပ်ထွေးတဲ့ operation တွေကိုလုပ်ရမယ်ဆိုလို့ရှိရင် instruction တွေအများကြီးသုံးလိုက်တာမျိုးပဲဖြစ်ဖြစ် compiler ကိုလုပ်ခိုင်းလိုက်တာမျိုးပဲဖြစ်ဖြစ်လုပ်ပြီးတော့ CPU core ပေါ်မှာဝင်သိမ့်မပြအောင်လို့သူကထိမ့်သိမ့်ပေးထားတယ်ပေါ့ဆိုတော့အဲ့နှစ်မျိုးသုံးပေါ်မှာဟိုးအရှိတုန်းကပြောခဲ့သလိုမျိုးပဲသူ့ရဲ့အားသာချက်နဲ့အားနည်းချက်တွေရှိတယ်အဲ့ဒါကြောင့်လဲ ARM CPU တွေက smartphone တွေ tablet တွေနောက်ပိုင်းမှာဆိုလို့ရှိရင်တင်းတယ်လိုက် laptop တွေမှာအားသာတယ် x86 CPU တွေကကြတော့ desktop တွေ gaming laptop တွေအဲ့ဒါတွေမှာ CI တွေဖြစ်နေတော့မယ်ဆိုတော့ ARM က x86 ကိုအစားထိုးနိုင်လားဆိုလို့ရှိရင်တော့အစအဆုံးကတော့အစားထိုးဖို့အတွက်မလွယ်သေးဘူးတိတ်မထင်သေးဘူးပေါ့နော်သူ use case နဲ့သူတက်တက်စီဖြစ်နေတဲ့အချိန်မှာတစ်ခုနဲ့တစ်ခုအစားထိုးဖို့ဆိုတာအတိတ်တော့မလွယ်ဘူး Apple ရဲ့ M series chip တွေက x86 ကိုနည်းနည်းလေးချင်းချောက်လာနိုင်ပြီဆိုပေမဲ့ high end desktop level မှာအစားထိုးနိုင်ဖို့ကတော့မလွယ်သေးဘူး ARM based Mac Pro ထွက်လာရင်တော့ဒီ script ကြီးကနည်းနည်းဒိတ်အောင်ရင်အောက်သွားမှာပေါ့နော်ဒါပေမဲ့ကြောင်းမှာပါ emulation ဘိုင်းမှာလည်းသူက ARM ကနေပြီးတော့ x86 ကို emulate လုပ်ရတာ x86 ကနေပြီးတော့ ARM ကို emulate လုပ်ရတာထက် power ပိုစားတယ်ပိုရှုပ်ထွေးတယ်ဆိုတော့ ARM native software တွေအများကြီးထည့်ထွက်လာဖို့အတွက်လိုနေသေးတယ်ပေါ့နော်နောက်တစ်ခုက Apple ကဒါမျိုးလုပ်ပြနိုင်တယ်ဆိုတာကသူက software hardware integration မှာသူတယောက်တည်းဆွဲတာမို့လို့ Windows လိုမျိုးပေါ့နော် OS ကတက်တက် hardware ကတက်တက်ဖြစ်နေတဲ့ computer တွေမှာ ARM based CPU ကိုအလောက်ထိ efficient ဖြစ်ဖြစ် powerful ဖြစ်ဖြစ်လုပ်နိုင်ဖို့ကလည်းမလွယ်ဘူးမယုံရင်အခုချိန်ထိထွက်နေပြီးသားပေါ့နော် ARM based Windows laptop တွေဘယ်လောက်ကောင်းလဲတွက်ကြည့်လိုက်ပေါ့နော်လောက်လာကိုထွက်မလာသေးဘူး Microsoft SQ3 ARM based processor နဲ့ဒီ Surface Pro 9ဆိုပြီးထွက်လာပေမဲ့နာမည်မှတေချာမထွက်လာတာဒါတော့မှ Windows ကိုစိတ်ကြိုက် optimize လုပ်လို့ရတဲ့ Microsoft စီကနေတက်ထုတ်တာเนาะနောက်သိမကြခင်မှာ M series SoC တွေကအရန်ပိုကောင်းလာရင်တော့မှအစားထိုးနိုင်တာအသင်းနဲ့ light laptop တွေမှာပဲအဖြစ်များလိမ့်မယ်လို့ထင်တယ်ဟို desktop level အရန် high power server grade အဲ့ဒါမျိုးကြီးတွေမှာတော့ကြောက်မှာပေါ့နော်တလုံးလေးဖြစ်ချင်မှဖြစ်လာမှာပေါ့ဆိုတော့ဗီဒီယိုကတော့ဒီလောက်ပဲခေါင်းကတော့နည်းနည်းလေးမူးသွားလိမ့်မယ်လို့ထင်တယ်တိတ်မရှင်းရင်တော့2ခေါက်3ခေါက်လောက်ပြန်ကြည့်ပေါ့နော်စိတ်ဝင်စားရဆိုရင်ပြောပါတယ်နောက်ထပ်အသစ်ပေါ်လာတဲ့ RISC-V ဆိုတဲ့ ISA လည်းရှိသေးတယ်အဲ့ဒါကတော့ mainstream မဟုတ်ရောက်မလာသေးဘူးသူ့အကြောင်းလည်းစိတ်ဝင်စားရမယ်ဆိုလို့ရှိရင်ဗီဒီယိုလေးတစ်ခုလုပ်ပေးမယ်လာပြောစရာရှိခဲ့မယ်ဆိုရင်ပေါ့ဆိုတော့
ဒီလိုမျိုး explanation video လေးတွေနဲ့ပတ်သက်ပြီးတော့သဘောကျတာမျိုးတွေရှိလားဘာကြောင့်တွေထပ်ပြီးတော့ရှင်းပြစေချင်သေးလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့